အခုလိုစမှုပကဗန်ဘီအခုလိုရက်စီစစ်မှာဖြစ်သွားတယ်နော်စမှုပကဗန်ဘီရက်စီစစ်ပါနော်ညမမိန်းကလေးပဲအခုလိုအကြီးဆက်ရုံကအခုလိုနှုတ်စိန်ရောင်လေးတော့နော်အကြီးဆက်ရုံနှုတ်စိန်ရောင်လေးတဲ့အခုထင်တော့ညဆိုင်စီးပြီးပြန်လာတဲ့မိန်းကလေးဖြစ်လိုက်တယ်နော်အဲဒါကြောင့်လက်ဘေးမှာလည်းဆွေးကြိုးနေတဲ့အခုလိုပတ်စပို့နေတဲ့ဆိုတော့တို့ကမထုတ်ပေးသေးဘူးနော်အဲ့ဒါလေးရှိတယ်အဲဒါကြောင့်နောက်တော့မရအောင်ညီတို့မပိတ်ဖွင့်ဘူးနော်ညီနော်မပိတ်ဖွင့်ဘူးနော်ညီနော်ညနာကြည့်လို့မရလို့ညီညနာကအခုလိုကားကြိုက်တာပြားကုန်ညီတော့ဘာမှလုပ်လို့မရအောင်ညနာတူကအခုလိုအုံတော့မထွက်ကုန်ကြီးစမပကဗန်ဘီမှာနော်ကိုရက်စီစစ်ပါနော်တို့ကျန်တဲ့ကားကအစ်စ်ပါညီလေးအစ်စ်ပါနော်ဒီစစ်မော်ဒီကားမဟုတ်တော့ညီလေးဒီကားမဟုတ်နော်သူကဆိုင်ငယ်တဲ့ဒီကားကိုဝင်တိုက်တာဝင်တိုက်ပြီးတော့ဒီဘက်ကျပြုတ်ကြောက်ကြအနောက်ကားကိုကြိတ်တာသူအဲ့ဒီမျိုးဟုတ်တယ်တကယ်စိတ်မကောင်းတကယ်မကောင်းတကယ်ဘိုးချက်ပေးလိုက်တယ်ဘောဆိုတော့သူကဆိုင်ကမောဖြည်းဖြည်းပဲမောင်းပဲဖြည်းဖြည်းပဲမောင်းပါဒါပေမဲ့မိန်းကလေးဆိုတော့လေဒီလားဆိုင်ကမောင်းနည်းနည်းကြောက်စိမ့်တော့နည်းနည်းစီပါပဲနေတော့အဲ့ဒါသူကအစ်စ်မှာကားရတာသူကတတိလလို့ဖြစ်တယ်မှာသူကဒီမှာဆိုင်ကကိုပလိတ်တစ်ပြီးတော့ဒီမှာစလစ်ဖြစ်သွားလားစလစ်ဖြစ်သွားချင်မှာအစ်စ်ကားဝင်တိုက်ပါ